ဒီနေ့တီလာဘီယာငါ့ကိုcake black pepper ပုံစံမျိုးကောင်းတဲ့ချက်မယ်ထောင်းပြီးတော့အတွက်ငါလုံးချက်သွင်းဖြူတော့စင်မယ်ညနေအောင်စင်မယ်ပြင်ဒီငါရဲ့ဂျင်းရဲ့ချက်သွင်းဖြူရဲ့ pepper ရဲ့ရိုးပြီးတော့ထောင်းလိုက်မယ်ပြီးရင် green onion ထည့်လိုက်မယ်စာစနွေမုံပြီးငေပွားမုံတံပြတီးနဲ့ညှစ်ထည့်လိုက်မယ်နည်းညီတဲ့နန်းနဲ့ပျောက်တော့ပြီးမွေလိုက်ပြီး pre-cook လုပ်လိုက်မယ် pan ထဲမှာစီနဲ့ထည့်ပြီးတော့ pre-cook လုပ်လိုက်မယ်မကြခင်မှာ air fryer နဲ့ပြန်ကင်လိုက်မယ်တစ်ဖက်က9မိနစ်လောက် air fryer နဲ့ပြန်လုပ်လိုက်တယ်ဒီပုံစံထွက်လာတာစားလို့အရင်ကောင်းတယ်ကျွတ်နေတာပဲစားလို့ကောင်းလိုက်တာ